ရတဲ့များလုံးမင်္ဂလာပါရှင်။အခုတက်ဆက်ပြီးသွားမယ့်အကြောင်းအရာလေးကတော့ရသားရွယ်လီနဲ့အဖေကိုပို့ချစ်ပြီးချဲတက်နေပြီဖြစ်တဲ့သမီးလေးဘီလျံအကြောင်းကိုပြောပြလာတယ်။ဘေဘီမောင်ရဲ့အကြောင်းကိုတက်ဆက်ပြီးသွားမှာဖြစ်ပါတယ်။တရုတ်ဆောင်ဘေဘီမောင်နဲ့အဆိုတော်သားကန်တို့ကတော့ချစ်သူသမီးစားရရဲ့ပန်းတိုင်းဖြစ်တဲ့အချင်းလင်မယားဖြစ်ကိုရောက်ရှိနေကြပြီဖြစ်ပြီးတာယာနဲ့မိသားစုဘဝလေးကိုပါပိုင်ဆိုင်ထားနိုင်ပြီပဲဖြစ်ပါတယ်။ဘေဘီမောင်နဲ့သားကန်တို့ဟာဘီလီယံလို့ခေါ်တဲ့တမီလေးတယောက်ကိုလည်းမွေးဖွားထားခဲ့ပြီးဖြစ်ရာလက်တလောမှာတော့မွေးကင်းစရွယ်တမီလေးကိုဂရုစိုက်ဆောင်ရှောက်နေရတာမို့နှစ်ယောက်စလုံးရဲ့အလုပ်တွေကိုလည်းရပ်နားထားတာပဲဖြစ်ပါတယ်။ဒီနေ့လီမှာတော့ဘေဘီမောင်ကအဖေကိုအရဲချစ်ပြီးချွဲတက်တဲ့တမီလေးဘီလီယံအကြောင်းကိုပြောပြလာခဲ့တာဖြစ်ပါတယ်။ဘေဘီမောင်ကတမီတွေကအဖေကိုပူချစ်ကြတာလားဟင်။တမီဘီလီယံကတော့သူ့အဖေနဲ့ဆိုအခုမြင်တဲ့အတိုင်းပဲသူအိယာကနိုးရင်အမေနိုးကိုအရင်မတောင်းဘူးသူ့အဖေရင်ဘက်ပေါ်မှာအဲ့လိုလေးနေတာသူ့အဖေတော့ဂျုံဂျုံကြနေပါပြီမိမိကတော့လှမြဲလှဟီးစတာပါဆိုပြီးတာကန်းတို့တာဖာနှစ်ယောက်ရဲ့ဗီဒီယိုလေးကိုမျှဝေလာခဲ့တာပဲဖြစ်ပါတယ်ဘေဘီမောင်နဲ့တာကန်းတို့ရဲ့သမီးလေးကတော့တလားတော်မပြည့်သေးတဲ့အရွယ်လေးမှာအဖေကိုအရန်ချစ်ပြီးချွဲတက်နေတာချစ်စရာလေးပါရှင်ပြိတက်ကြည့်လေကြည်နှမှုတွေပြင်းထန်နေတဲ့ဘေဘီမောင်တို့မိသားစုလေးကိုကြည့်ပြီးအားကြနေလောက်မဲထင်ပါတယ်နော်ဘေဘီမောင်ချွဲနေတယ်တဲ့ချဲအဲအဲအဲဘေဘီမောင်နေပြုံးနေရပြုံးနေရသူ့ဘေဘီမောင်နေရပြုံးနေတယ်ကဲခုနကငိုရယ်ဘေဘီမောင်ရလေးကိုကြည့်ရောဟဲ့မနေသမီးဟုတ်တယ်ဖေဘမသိန်ထုတ်လေချူချူရှုပ်မယ်ဒီမိမိရဲ့အဲအဲအဲ